हाँ कुमार द्वाले मिया वाली दाए हाँ मिया ले मुया ने ला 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 ठाई रो गो दामे को एम जाने हो हैं को वाले मिया ले ट्रेन ने ताते आ रहे पिया ता ताते आ रहे मिले हो mà hậu bạc ai cũng mà piano đấy đó để hòa chơi sau tao thì thằng này đi cô ai rồi lâu đi là sao tao lại mà nó Ê tiêu là Ô, ấy chuyện này bị là ấy chuyện tao tao anh nhìn đi Quá lệ, ê lúc khó là gì mà, à, rồi nó xin lên, em ơi, em ơi. Cô Hả? Ta nô bị lá nó bị cô tay chú lại rồi mà nó Cô lấy cái nào mà hả mà lấy cái này cô lấy sẽ gì ấy cô mà cô chỉ rồi lại mà cháu đi vào bé à cô lại mình tiêu Hôm ta phong là nhà cô lại mà biểu cháu mà lỗ cô về Hello, Shai. Ê nè nó à, phong cái nào trả lại đó? Không, mà hậu nô bì, phá lụt lấy. Sáng tình này à là lụ, ai ở lúc cái xa lý biểu trình lụt lấy? À rồi à bà ấy, ở lúc cái xa xù lạ. Ồ, cô ở đây tìa choreography lý mấy chẳng lụt. Ồ, cô biểu là, chứ nó mới xin lụt bạc. Thì lụt quá, tôi à cá tên chẳng lụt, tại mẹ khá vào mà cá chẳng lụt rồi, cô bà cô thân mấy cá chẳng lụt, à sáng tình mấy à bà. Ồ, dạ bà ấy, à lâu cả rồi. À là tôi à lụt chính tư vì sẽ biểu trình lụt lấy. Hậu, ai rồi hòa cô biểu lý cho nó bèo là cái em này. Cô em mày là cái gì nó? Hậu, ai rồi cho nó là cái mày nó. Phong xoay bị là biểu là ta tâm biểu thêm hòa mà làm gì. Cô, chính đi em hòa sao làm hả là? Làm mà lý. Ta mình đi xài cho nó làm mày nó. Lâu ra lại, cô lại bị mà lâu xí lúc khăn tỏa lại mày nó. Cô ấy lấy cháu bê để tôi xe cái sao? Mà lâu cái xài biểu bèo này cô nhìn tiền là cái mày nó. Ai rồi cứu xe cho ông nó. Ồ, ta nè hòa nhà rồi đi bà nhà ta xí tao thả lèo nó Hả, cô ấy lên xe xe, tao lại mẹ ta Hello, ta ấy biểu Hello, hey, ngã cô nhìn thức là tao nhìn lộ Mẹ à là cô xí cả biểu Ê, biểu chị kìa nè bảo ai bảo Hòa... Nã đi biểu mà nó, thì lộ quá Wah, ni lihat ya kak. Kau dah nampak na, amin tu si mak kau tu ada malah. Hei, aku apa lu kau ada malah kak? Mau pu, hati dah ini tak kau nyil tau nama apa no? Oh, alu lah, tapi di sana tu ada malah pun ada zaiha. Boleh biom ni nak kak? Macam ngam dia lah malu. Lepas kau ini lah kaya lah, paham sih kak. Kau orang ambil sih, yusi ya, yusi ni biar dia le. Asal mereka baru jenis pelik, ngah webi me. Hehehe,
ဖဲဆိုးလို့လဲငါကောင်မင်းအလိုက်တည်တာပဲဘာလို့ကျင်လဲဆိုဟိုနေ့ကငါဝါထဲမှာရှယ်ရတဲ့ဟာလေးလीဟဲ့အာနည်းနည်းဈေးကြီးရယ်ကွာဟုတ်လားအဲ့ဆိုငါချိန်စားလေးပြန်ကြည့်လောက်အောင်မယ်လीအမဟာအဲ့လိုမလုပ်ပါနဲ့ကွာဝယ်ပေးပါမယ်အချင်းချင်းပဲကိုဒီလိုမှဘောဒါနဲ့မင်းဒီလောက်ဖြစ်နေမင်းသိနေရောဟောလို့လားမင်းတဲ့ဘူးနဲ့ကောင်းမလေးကမောင်းမလားမမလင်တိုင်းမဟုတ်ပါဘူးကွာတကယ်အသိဉာဏ်လေးပါအဲ့ဆိုငါပစ္စည်းဝယ်မရှိပို့ပေးတယ်မယ်ဒါပဲနော်ဘောရှိုင်ရောက်လာပြီလားထိုင်နေဟိုကောင်တော့မရောက်သေးဘူးရှိုင်ဘောရှိုင်စောနေရရတယ်အဆင်ပြေပါဖြစ်ဟုတ်ဘောဒါရှိုင်နဲ့ရှိုင်ဒါကုတင်ချင်းမင်းတက်ဟုတ်ကဲ့တွေ့ရဝမ်းသာပါဗျတွေ့ရဝမ်းသာပါတယ်ဘောရှိုင်ပတ်တော့မယ်ဟန်တော်ပြီရှိုင်မတော့တော့မင်းရောဒီဘက်တော့မယ်ဟမ်ဒါနဲ့အကိုကဘလို့တင်ကျင်တာလည်းမသိဘူးဟဲ့ဘရန်နဲ့မရှင်းပြဝဲလားပြောရတယ်တည်တဲ့တော့ပဲမင်းတည်ပြောလိုက်ဒီလိုဗျာကိုကအကားပြောလေးတင်ကျင်တာဒါပေမဲ့သူများကတော့ပြမကကြုံကဘာမလုပ်ကြုံအတဘောပဲအဲ့ဒါညကကိုထွေးမိတင်ပြရမှာအဆင်ပြေလားမသိဘူးဟုတ်အဆင်ပြေပါရဲ့အဲ့ဒါကိုကညကိုဆက်သိမ်းပေးပြီးရောထွန်းတော့တင်တော့အဆင်ပြေလားမသိဘူးဟုတ်ဗျာဆက်သိမ်းဟုတ်လည်းညနေလို့လားဟုတ်ဟိုကများလို့လေပြီးတော့အခုတကယ်ကြီးလည်းဖြစ်နေဆိုတော့အဲ့လောက်ကြီးမလို့ပါဘူးဟာအမနာပါနဲ့ရှိုင်းရလေရှိုင်းဒီကောင်တော့ဘာမှမသိဘူးဒီကောင်လုံးဝငပိုင်လုံးဝမကတော့ရှိုင်းတည်တင်းမရပါသေးလားအော်လေဆယ်ရင်းဆိုနေအောင်နေနေအမနာနဲ့ယူလိုက်ကြာပါဟဲ့ဘရန်နဲ့မင်းကလေထားပါရှိုင်းဟိုကအကောင်းဆုံးစူးစမ်းရေးတင်ပေးပါမယ်နော်ပိုင်ရှိုင်းဘရန်နဲ့တော့ကျေးဇူးတင်ပါတယ်နော်အခုဟောဟွာအလုပ်ကိစ္စကူညီပေးလို့လေဟောရပါရှိုင်းရေဒီလောက်ကအာမနာနေတယ်နော်ဒါနဲ့ကျေးဇူးတင်နေဆိုရင်အခုဆန္ဒတစ်ခုလာရောက်ပေးပါလားဆန္ဒဘာလဲပြောကြည့်လေအခုရှိုင်းလာရောက်ပေးလို့ရရင်လာရောက်ပေးပါမယ်အဲ့လိုတော့မရဘူးလေလာရောက်ပေးမယ်ပြောမှာပြောမှာပေါ့အာကိုကလည်းခလေးကြနေရပဲအမရှိုင်းလာရောက်ပေးမယ်လေဘာလဲပြောအဲ့ဆိုရှိုင်းဒီနေ့တင်ကုန်အချိန်နေကိုပေးလေဟမ်ဘာကြီးလဲကိုပြောရှိုင်းနားမလဲ။အော်ဒီလိုပါရှိုင်းတိနေအားရဆိုရင်အကိုတူတူသွားတူတူစားတူတူလျှောက်သွားမယ်လေ။ရပါတယ်ဒါပေမဲ့ဒါနဲ့ဘာဖြစ်လဲ။ရှိုင်းတော့ရောက်စေရဲ့အရာတွေကိုမလုပ်ခိုင်းပါဘူး။ရရလေအဲ့ဆိုဒီတရတော်ရှိုင်းရှင်နေအလုံးကိုပေးလိုက်မယ်လေ။
ဘောလုံးမင်းနဲ့သူကိုပြောဆိုနေရပါစို့သူကိုစတော့မှာပါစိတ်ချမ်းသာကိုချမ်းသာပြီတဘောလုံးချရတဲ့သူနဲ့အတူခက်ခဲမရှိပြီးတော့ရှင်နေဟန်ပါလို့ခင်ဗျာဟုတ်တယ်အကိုနေရလဲပြင်းနေတော့မယ်ရေခဲမိုးတွေပါလဲစားကြလားစားမယ်ဒီအဆူအဆူကိုတော့မပြင်းမယ်လीနော်ဟုတ်ကဲ့ဟုတ်ကဲ့ဟယ်လိုဟယ်လိုကိုပမာလဲကိုလုပ်ကစားနေပြင်ရောက်နေတာဟာမသိဘူးအခုပြန်လာပြန်လာလို့မရဘူးတိုင်းနေရတယ်သူရှိရကိစ္စောလုပ်ကစားအရေးကြီးလို့ပါကွာဒီတခါတယ်ဖြစ်လို့မရလို့ပါပြင်ပြန်ခဲ့နော်ဖခင်ပြင်လာခဲ့မယ်နော် Hello ဆောင်းပြောလीနေပါမလဲငါအခုရက်စီသွားမလို့လိုက်ပို့ပြပါလားဟောအခုအရေးကြီးကိစ္စလုပ်ကိစ္စရှိလို့ညနေမှလာခေါ်မယ်နော်အဆောလည်းပြီးရောတဒါဟုတ်တဒよっしゃ、止まりだ。สวัสดีครับ。สวัสดีครับ。ฉันชื่อยันครับ。ฉันชื่อยันครับ。ขอบใจ。ขอบใจ。ขอบคุณ。ขอบคุณแกอาสงยดาลิจิจานะโมเปียวสาวเนมมาเลยงาล่ะซาเตนเนี่ยดิย่ายมาเฮ้งาไม่ใหญ่ชิโลบาค่ะไม่เลยแท้แบรนดันกองนี้ย่าเนี่ยဘာပြောရလဲ။ငါနေပြောရမရှင်။ဩဘရန်နန်ကြီးဆိုင်ရနေတာလို့မေးတာ။ဘာလို့လဲဆိုတော့နေကင်းတော့ကအရုဏာပန်းချန်ကဘရန်နန်နဲ့ကောင်းလို့ကြောင့်အဲ့ဒီစင်တော့ဝေပြီးရှောက်သွားနေတာတွေ့လိုက်လို့အဲ့ဒါနေများတင်လာလို့မေးကြည့်ရ။ဟုတ်တော့ပါဗျာ။တငယ်ချင်းနဲ့နေမှာပါ။ဒါတော့ပုံရိုက်ထားတယ်။ပို့ပေးမယ်ကြည့်ကြည့်လိုက်။ဘာပဲလေ။လုံးရှိတော့ရနေလဲထွက်သွားအခုကြီးပြန်မလာသေးဘူးဘယ်နဲ့တောက်ပေါ်ရလဲနော်မရှိရလဲကျွတ်ကျွတ်ရှိရလဲကျွတ်ကျွတ်ဒီနေ့တိုင်းမအောင်ဆလိုက်လို့မဆိုးဘူးရေးကြီးကြီးဆရာရှိလို့ဆိုတော့အဲ့မဟုတ်လေကျွတ်နေအောင်မတို့ဖိတ်ထားရနေမှာပေါ့ဟုတ်တယ်နော်အမကဘာသဘောနဲ့ပြောလဲမသိဘူးမသိရကိုကတောက်ကိုဖိတ်ထားရရှောက်လို့နေသလိုရေဟိုးမချွတ်နိုင်ပါဘူးလေကိုကအလုပ်ကိစ္စနဲ့သွားပြီအားလည်းတည်ရတာနဲ့ရဲရဲရှောင်တွေးနေတယ်ဟာကိုပြန်လာပြီလားအော်အကိုဘရန်နန်လည်းပါလာပဲဒီတော့ပြန်လာပြီလားဟာအပြင်မှာတွေ့လာလေအမေရှင်းပါဦးအမတိုင်းမပြောရလဲကွာပုံနဲ့ကအင်ဂျင်နီယာအတူတူပဲအဲ့ဒါဆိုညညကတကယ်တွဲနေကြတာလားပြီးတော့တနေ့ကိုပြည်သူရင်မင်းနဲ့မှာဘာလုပ်နေကြတာလဲအဲ့ဆိုတောင်းနေပဲတော်ပြီလေရနောက်တစ်ပတ်မှတွေ့ကြတာပေါ့နော်အတာနောက်တစ်ပတ်တွေ့မယ်နော်
ူကိုလုံးစင်ပြေလာပြေပါရဲ့တာရဲ့တန်းတညာသာစားပြီးပါလားဟင်းမစားသေးဘူးအဲ့ဒါတပါစားမလဲကိုဘာလုပ်ပေးရမလဲရှားရဲ့ကိုပဲတမန်သားလုပ်လိုက်ပဲကိုဘာစားမလဲတပါလုပ်ပေးရမလဲကိုကစားခဲ့ပြီပြမန်းနေလို့အချိုးပြီးတော့အိတ်လိုက်တော့မယ်နော်တားလည်းညီမနဲ့စင်တယ်နော်ညအဲ့ရဆိုးဆိုးဝင်လာလိုင်းတော့မသုံးကြည့်ဘူးပဲဒါမင်းကကိုနဲ့အကူပြန်ပုံနေပဲကိုပြောအလုပ်သွားဆိုဒါလုပ်သွားလားလောကိစ္စအစားတော့ပြအစင်ပြရလားသာမို့စွေမာရလားစိုက်မာလားစိုက်မာလေးတားရပါလို့ဘာမှဖြစ်ပါဘူးမနေ့ကတားတိတငယ်တူအကိုရင်ဒီမှာတွေ့ရတယ်ပြောလို့ပြီးတော့သားပေါလာတယ်မင်းတို့လေအဲကြောင့်မေးတာငါပြောလိုက်တယ်လားကိုနဲ့အတူသားလို့ပြောလိုက်ရင်တားတမျိုးထင်သွားမှမသိဘူးအင်းညာလည်းစင်လို့ဖြစ်နေတာဆိုတော့မင်းရအကုန်နဲ့ပန်းချခဏရသွားရပဲပြောရမလားကိုကိုဘာလို့ငါညာလဲသားမရပြုံးလေအော်အေးခဏရောက်သွားတယ်ကိုကဗီဒီယိုရိုက်ဖို့ကြာလေနေရာသွားကြည့်ရဘာလို့လဲတားရလဲကိုလာရစ်နေတော်တော်ရေးသွားချို့တော့မျက်နှာသာတက်တော့ထရေချိုးပြီးမျက်နှာသာတက်ကိုတော့လိမ့်နေရပဲကိုတော့ပါရလေဟယ်လိုဟယ်လိုအကူပန်းလာမသိဘူးကျွန်တော်ရမှာကျန်ပြောလေဘာလို့လဲအကူနဲ့ကျွန်တော်ရဲ့ကြားမှာရှင်းသိပြီလို့ထင်တယ်ဘာလို့လဲဘာရှင်းရမှာအဲ့တော့အကူတည်ဆုံးကြည့်မှာပါ Okay လေအဲ့ဆိုတော့ရှင်းကြအောင်ပေါ့အဲ့ဆိုလိမ့်စာကျွန်တော် message ပို့လိုက်မယ်နော်好了呀没有。好大哥你别打架没嘞。打多少血哥哥嗯打别打架嘞不准嘞。等下今天把哥多少血打嘞。哦嗯不要你阿叔嘞。ตาตังเงินชิโลละตะคามาပြောတယ်မကြောက်ပါဘူးဘူးနဲ့တွားတယ်မှာမဟုတ်လို့ကို့အတင်းပြန်ခိုင်းနေရတယ်တရားအရှင်အားလည်းတွားနေရအတူခေါ်သွားနေကြမယ်အကူကျော်တော်ပြီလားပြောလေအကူနဲ့တာကူနဲ့ဆက်ဆက်ရဘလို့ရလဲဘလို့မမဟုတ်ပါဘူးဒီလိုပါပဲဘာဖြစ်လို့တားနဲ့အကူဆန်းဆန်းနဲ့ကြိုက်နေဆိုတာမသိဘူးလားသိရလေသိရတာနဲ့ကိုကဘာသဘောလဲမင်းအတက်ပြောမှာငါရှမ်းကြိုက်တယ်ဘာဖြစ်လဲအကူကိုကျွန်တော်ယူဝင်နေတယ်ဆုံးဆုံးသွားပါရဲ့နော်တားတောင်းမပါရဲ့တောင်းမှာကိုတယောက်တည်းရှိရပါပြီးတော့အကူကိုကြိုက်နေတွေ့တယ်အများကြီးရှိမယ်လို့သတ်ထင်ပါရဲ့အကူနောက်ဆုတ်ပြီပါနော်နောက်ဆုတ်ပြီနိုင်တော့ဘာဖြစ်လဲအကူကဘာလဲဗျာဘာလို့တားကူမှလာကြိုက်နေရလဲตาหากูเดียวเทพชื่ออ่ะบ้าตากูไม่ที่บ่าเนาะตาตามมางาน่ะซ้อลูกแม่ฉิบไปกวนชี้พี่ดาเลยงาช่าเมียดูเนี่ยฉิดาเอ้าเมนตาไม่เอากว่าจ้าล่ะอะกูจนดีรอดตลอดมันเลยเปล่าเนี่ยอะกูอ่ะ82เหมือนบ่กูก็จนยิงกวนเนี่ยซ้วยโตตามอ่ะบ่กูอ่ะเอาทอดตามให้ทีนโหล่ะကျွန်တော်တို့ရဲ့တားရဲပါလေဝင်မရှုပ်ပါနဲ့တော့ဝင်ရှုပ်တယ်လားလူရဲမှာချစ်ပင်ကိုဆိုရှိပြီးသားလေစောင့်ကြည့်လိုက်မင်းစီကနေရှာရမှာရောင်းအောင်ယူပြမယ်အကူကပါလားကိုမကျွန်တော်တို့ရှိလို့ပြောအကူကရှိတော့မယ်ပေါ့အကူမရှက်တယ်ဘူးလားအကူမယောက်ျားမှန်တာမရှိတော့ဘူးလားဒီမှာအကူအကူမှာယောက်ျားတိတ်ခါမရှိတော့ဘူးလား
都娘过叫了奶奶，我正在老老下了。过困难把路打嘞。